အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကရဆိုင်ဝန်ဒီပဲဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတိုက်ဆက်စတာနဲ့2024ခုနှစ်တနက်လုံးကျွန်တွေ့ရနိုင်တဲ့ကံတာတာလေးတွေကိုအခမဲ့စစ်ပေးမှာဖြစ်ပါတယ်ခင်ဗျာ session နဲ့သူတွေကကျွန်တော်ဗီဒီယိုလေးကိုအသေးပေးပါခုမမမိမိရဲ့မွေးနေ့မွေးနံနာမည်အသက်တို့ကိုရေးခဲ့ပေးပါပြီးရင် share ပေးပါစိတ်ခလုတ်ကလေးကိုလည်းနှိပ်ပေးပါခင်ဗျာဒီရချက်တွေပြည့်စုံတဲ့သူတွေကိုပဲကျွန်တော်အခမဲ့စစ်ပေးမှာဖြစ်ပါတယ်ခင်ဗျာအပြစ်မမေးရင်တောင်းကြောကြနိုင်လို့ကျွန်တော်တနိုင်တာလေးတွေအခမဲ့စစ်ပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ TikTok account လေးကိုလည်း follow လုပ်ခဲ့ပြီးပါအောင်ခင်ဗျာကျွန်တော်ဒီနေ့အတွက်ဒီတရားကိုရွေးချယ်လိုက်တယ်2006ခုနှစ်ဂုံလပိုင်း20ရက်နေ့မွေးဖွားတယ်တနင်္လာသားညီလေးရဲ့တိုက်ဆက်ကတော့မကြီးပါဘူးထို့ကြောင့်တိုက်ဆက်မရှိဘူးလို့ပဲသတ်မှတ်ပါရစေခင်ဗျာဒါကြောင့်2024ခုနှစ်တနှစ်လုံးရဲ့ကံစားတာလေးတွေကိုအခမဲ့တင်ပြလိုက်ပါတယ်ခင်ဗျာဒီနေ့မှာနေရပြောင်းရွှေ့အလောက်ကရပြောင်းရွှေ့လူအပြောင်းလဲလေးတွေဖြစ်ပေါ်တပါတယ်ဒီနေ့မှာလူအသစ်ဆက်ရသစ်အလောက်အသစ်စသည်အသစ်အသစ်လေးတွေဖြစ်ပေါ်တပါတယ်2024ခုနှစ်မှာဂုံတိုက်ခံရတာစိတ်လေတာအလိုမကျမှုလေးတွေဖြစ်ပေါ်တပါတယ်မိမိမပြုလို့ရှင်သောအရာကိုပြုလို့ရတာလေးတွေဖြစ်ပေါ်တပါတယ်မိမိမိတ်ဆွေတငယ်ချင်းအပေါင်းအသင်းမိသားစုဆွေမျိုးကြားနာယေးကိစ္စမင်္ဂလာကိစ္စများကြားရတတ်ပါတယ်ပစ္စည်းအသုံးဆောင်ရှုပ်ကြောက်တချတတ်တယ်လို့မတွေ့ဘဲရှိနေတဲ့ပစ္စည်းလူစသည်တို့ကိုပြန်လည်တွေ့ရှိရတတ်ပါတယ်လက်ထဲငွေမစုမိတာလက်ထဲအလုံးထည့်ရှိရင်လေးလင်းနာလေးတွေဖြစ်ပေါ်တတ်ပါတယ်ဝမ်းသာစရာစကားနဲ့ဝမ်းနည်းစရာစကားများကိုအင်္ဂါသားသမီးစနေသားသမီးဗုဒ္ဓဘုရားသမီးဇရာရိသားသမီးများထံမှကြားရတတ်ပါတယ်ချစ်သူရည်စားမရှိသူကတော့ချစ်သူရည်စားအခြေအနေနဲ့ပတ်သက်ရင်စမ်းပွန်းတတ်တယ်ရှိပြီးသားသူဟာဖောက်ပြန်ခံရတာသွေးအေးတတာစကားများရင်ပြတာလေးတွေဖြစ်ပေါ်တတ်ပါတယ်။ဒါက2024ခုနှစ်မှာဖြစ်ပေါ်တဲ့အကြောင်းလေးတွေကိုအခမဲ့ပညာသာထအနေနဲ့ပြောပြလိုက်တာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ယခုပြောပြတဲ့တိတိယဗီဒီယိုလေးရဲ့ကွန်မန့်ကိုကြည့်ပြီးအခမဲ့စစ်ပေးသလိုကျွန်တော် profile မှာပြထားတဲ့ Facebook account လေးကိုလည်းအပန်းမကြည့်ရင်အခက်ပေးလို့ရပါတယ်ခင်ဗျာ။ Facebook account မှာတိုင်းနဲ့ပတ်သက်တဲ့ဗဟုသုတအကြောင်းအရာနဲ့အခြားစိတ်ဝင်စားဖွယ်အကြောင်းအရာလေးတွေကိုပြောပြပေးမှာဖြစ်ပါတယ်ခင်ဗျာ။အားလည်းရှင် like လွင်ပြီးပညာသာနာဟောပေးမှာမို့အခက်ပြီးလို့ရပါတယ်ခင်ဗျာခွန်ရသာသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ